ရုံတိုင်းပြည်သားကြီးရဲ့ state of home တတ်မှတ်ချက်မှာ CMB လုပ်ငန်းတွေကိုလည်းနှစ်ပတ်လောက်ရန်နာခိုင်းတဲ့အတွက်အလုတ်ပိတ်ရက်တွေမှာအ ਨੇ စုံလုခလဆာအပြည့်ပေးဖို့အလုံသမားအဖွဲ့စည်း73ဘွက်ကစက်တင်ဘာလ22ရက်နေ့ကတောင်းဆိုလိုက်ကြပါတယ်။အမေညွကြားချက်မှာအလုတ်ပိတ်ရက်တွေအတွက်လုခလဆာပေးခြင်းမှုမပါရှိတဲ့အတွက်အလုံသမားတွေနစ်နာမှုထပ်မရှိစေဖို့ထုတ်ပြန်လိုက်တယ်လို့ဆိုပါတယ်။အလုံသမားတွေကိုအစိုးရအနေနဲ့လူမှုဖူလုံရေးအကျိုးခံစားခွင့်ရံပုံငွေကနေ60ရာခိုင်နှုန်းနဲ့ အလုံရှင်က40ရာခိုင်နှုန်းပေါင်းပြီးပေးဖို့အကျိုးခံစား권ရံမုံတွင်နဲ့အကျုံးမုံတွင်နဲ့အလုံသမားတွေအတွက်အစိုးရရဲ့သဘောဘေးရနေကာကွယ်ရေးရံမုံတွင်က60ရာခိုင်နှုန်းနဲ့အလုံရှင်က40ရာခိုင်နှုန်းပေါင်းပြီးအပြစ်ပေးဖို့တောင်းဆိုထားပါတယ်။ပြည်ထောင်စုအစိုးရကအလုံသမားတွေနဲ့ပတ်သက်တဲ့ညှို့ကြားချက်တွေထုတ်ပြန်တာနဲ့တပ်ဆိုင်ဝန်ကြီးဌာနတွေကပါနောက်ဆက်တွဲတွေကိုအချိန်နဲ့တပြေးညီထုတ်ပြန်ပေးစေခြင်းလေလို့အလုံသမားအချင်းချင်းရိုင်းမင်းကူညီအဖွဲ့က အငင်းပွားမှုဖြစ်ရှင်းတာဝန်ခံဒေါက်ခခခကပြောပါရတယ်အလုံသမားတွေကသူတို့လိုအပ်ချက်ချက်ချက်ຫນားရတာမဟုတ်ဘဲဒါကြောင့်သူတို့ရဲ့အကျိုးခံစားခွင့်ကိုအပြည့်အဝရပိုင်ခွင့်ရှိကြအောင်ရောင်ကြီးဦးအလုံသမားများတမကအဖွဲ့ကဥပဒေထောက်ကူညွတ်တာဝန်ခံဥနိုင်ထေလင်းကဒီလိုပြောပါရတယ်ခင်ဗျာ